เตยเนี่ยตาณาณะเนี่ยณเจ้ามาอย่างงาเจ้าคู่ก็จะได้ช่องตรงอย่างคนเสร็จ4คู่ณตอลาพี่เจ้าเสนเนี่ยเนี่ยจะกากาละมาเจ้าก็ได้ที่ตาจีตาอุกกะลาปาမျိုးเนี่ยกูยะกั่วตุลาละธรรมปิติปิตาสุรุเนี่ยสรุฏฐะจิญญ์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 
ဒီနေ့ကျွန်တော်တို့ဘုရားကိုင်ကြပါလေပိသမဘုရားကောင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားကိုင်ကြပါလေပိသမဘုရားကောင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုကိုင်ကြကြပါလေဒီတော့ဒီနေ့ညတက္ကသမဘုန်းတော်ကောင်းတို့ကိုဦးဇင်းတို့ဗတ္တရားဟောမှာလေဆိုလို့ရှိရင်ခௌတကနိကေစရိယံပိရိကပါဠိတော်မှာလာရှိရေ နောက်ဆုံးနာမဟောတာလေကာထာလေး၃ပုဒ်ရှိပါလေ။ဆေးရပိရိကပါဠိတော်ပိကနိနာမှာကာထာလေး၄တန်းစီပြီးတော့ဟောတာရှိတယ်။အဲ့ဒီကကာထာ၃ပုဒ်ကိုအခြေခံပြီးတော့ဒေရီတုံမျိုးတရားတော်လို့နာမည်ပေးပြီးတော့ပိသဘောတရားတော်ကိုဒီနေ့ညဦးဇင်းတို့ဟောတော်ပါမယ်။တောကမှာ ဘေးအနေနဲ့အမျိုးမျိုးကိုမိမိတို့နားလည်ထားတယ်လို့သတ်မှတ်ထားတာတွေအမျိုးမျိုးရှိပါတယ်။ဒီနေ့ညမြတ်စွာဘုရားပြောပြထားတဲ့ဘေးသုံးမျိုးရဲ့အကြောင်းကိုသိခွင့်ရကြမယ်။အဲ့ဒီဘေးသုံးမျိုးကလွတ်မြောက်အောင်လေဘယ်လိုလုပ်ရမလဲဆိုတဲ့နည်းလမ်းကိုပါသိခွင့်ရကြမှာဟုတ်လား။မှန်ပါဗျာ။ဘေးတွေကတော့အမျိုးမျိုးရှိတော့အမျိုးမျိုးကနေကြားဟုတ်ထားတာတွေအများကြီးရှိပါတယ်။နော်။ အပေဘီလို့ပြီးတော့ကတ်သုံးပါလို့လောဘဘီဒေါသဘီမောဟဘီအစရှိလို့ရှင်းဘေရဆိုတဲ့ပါဠိစကားဘေရဆိုတဲ့ပါဠိစကားကိုဘေးလို့ပါတာပြန်တယ်အဲဒီဘေကတော့ကြောက်စရာလန့်စရာပေါ့နော်အန္တေပေါ့အဲ့ဒါဦးဇင်းတို့ဒီနေ့ညမြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေကိုအခြေခံပြီးတော့ဘေးသုံးမျိုးကိုရှုတော်တစ်မျိုးကနေနားလည်ကြည့်ရအောင်နော် ဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အားလုံးမဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဒီဝတ္တန်ဤတန်ကြည်လင်တော်မူတဲ့မဟာကရုဏာကိုဒီတရားတော်ဆောင်သိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဤဟုလို့ပညာကိုဓမ္မကရုဏာကိုပညာကိုနှပါးဆုံးလို့ပြင်ပြီးဆုံးတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတ်တည်မြတ်လို့ရှိခိုးပူဇော်ကြဝန်စို အလုံးလည်းဥချင်းမို့ပြီးတော့အာယုံပြုကြရအောင်ကရုဏာဒိတလဟရယံပညာပေဇောတဝိဟတမောဟတမံသာနလံမရလောကကရုဏဝန္တိတုကတံဂတိဝိမုဒ္ဒံကရုဏာဒိတလဟရယံမဟာကရုဏာရောဖြင့်အိမြတော်စေနှလုံးလေးရှိတော်မူပါဘေထသော ပညာပေသောတာဝိရတမောဟတမအရဟတမေဒီဟုသောအရာဝလင်းဖြင့်ဝိဇာတိဟုသောမိုက်မောင်းကိုဖေခေါ်တော်မူ၏ထသောသာနလံမရလောကကရုံလူနာပြမသတ္တဝါနန္ဒရူ၏ချောတိတံတုပလီကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဘေထသော ကတိဝိမုဒ္ဓတိဝမနုသာတိရယနေပေတတိသံလာယရှိငါတတော်ကတိတို့မာလီသူတရင်ခင်တို့တော်မူပြီထသောသူကတံသတ္တဝါတို့ဟာအကျိုးများသောဟုတ်မှန်သောသံဃာကောင်းကိုသာမျက်စုတော်မူအမိထသောဘုရားတစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာဗုဒ္ဓမြတ်ကဲ့သို့ပြန်သာတင်တဲ့ဒီမြင်ပေတဖရာရှင်ကိုယ်တော်မြတ်ကြီးကို မေယံတရားဟောဖို့ကိုတရားနာဖို့ကိုကောဆိုပိညာပရမမမောယုံနာနှစ်ဖြာဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဘောနိဝနာမှာကာယဝစီမနောခြေသုံးဒီတော်ရပနာမဖြင့်ဒုက္ခရွေကျိုးလက်ဆောင်မူကရှိခိုးဥညုပါဤမြတ်စွာဘုရား
ပြေသုံးမျိုးတရားတော်တဲ့စတင်ပြီးတော့နာယူခြင်းကြောင့်ရအောင်နော်။ကောတိဇံဘယတော်တိတဝဝိရိယရမေဇခေမတော်အာရတဝိရိယဟောတာဧသာဗုဒ္ဓ ဝိရိယရမအာထုတ်ခြင်းလုံးလာဝိရိယကိုခေမတော်ဘေကင်းခြင်းကိုပြီးစေသောအခြင်းတိတ်တော်ဟာဉာဏ်မျက်စိဖြင့်ပြည့်မြတ်ကုန်ပြီးဖြစ်၍အာရထဝိရိယလုံးလာကျုပ်ကအာထုတ်ကြကုန်ပြီးဟောတာဖြစ်ကုန်လောဤသာဤကဲ့သို့ဆုံးမသာပြောကြားခြင်းဒီဗုဒ္ဓဟုသာရဏီတရားရှင်ကိုယ်တော်မြတ်တို့၏ဆုံးမဟောဝါဒပါပေ၏ ဒါဝိဇ္ဇရိနေညကထာသုံးဖို့ခေါ်ဖို့ရည်ရထားပါလေဒါပထမဦးဆုံးကာထာပေါ့နော်ဒီကာထာမှာမြတ်စွာဘုရားကဗာမိရှိတာလေဆိုတော့ကောတိဇဆိုတဲ့ပြင်းကြီးခြင်းကိုဘေးလို့မြင်ရမယ်တဲ့ကျိုးစားအထုတ်တဲ့လုံလဝရိယကိုဘေးကင်းခြင်းကိုကြီးစေတတ်တဲ့တရားလို့မြင်ရမယ်တဲ့အဲ့လို ပြင်းရည်ခြင်းကိုဘေးလို့ရှုပြီးတော့ကျိုးစားအထုတ်ခြင်းလုံလဝရိယကိုဘေးကင်းရအောင်လို့ရှုမြင်ပြီးတော့ကျိုးစားအထုတ်တဲ့လုံလဝရိယနဲ့ပြည့်စုံရမယ်အဲ့ဒါမြတ်စွာဘုရားအဆူဆူလို့ရဲ့အဆုံးမဩဝါဒပဲတဲ့အဲ့ဒါဒီကထာရဒကာမတို့ကိုရှင်တို့သိခွင့်ရကြတာကပြင်းရည်ခြင်းဒီဘေးလေလို့သိခွင့်ရတယ် ကျိုးစားအထုတ်ခြင်းဒီဘေးကင်းခြင်းကိုဖြစ်စေတတ်တဲ့တရားလို့နားလည်ရမယ်။ပြင်းရည်ခြင်းဆိုတဲ့ဘေးကလွန်မြောက်ခြင်းနဲ့ဆိုရင်ကျိုးစားအထုတ်ခြင်းကိုပြုလို့ရမယ်။တတိယအချက်ပြင်းရည်ခြင်းကဘေးပဲလုံးဝဝရိယကဘေးလို့ကြောင်းမယ်။သူကဘေးကိုတခါလဲပြောရင်းနဲ့ဘေးလို့ကြောင်းဘောပါတခါလဲပြောသွားတာ။အဲ့တော့ဒကာမတော်တို့ကတော့ဘဝမှာကြောက်မွေ့ဖွယ်ရအန္တရာယ်ဘေးဒုက္ခဆိုပြီးတော့ ဘေးနဲ့ပတ်သက်ပြီးတော့ဒကာမတို့ဦးဇင်းတို့ဘေးဆိုရင်ပဲစိတ်ထဲကဒါထိတ်လန့်သွားကြပြီပဲလေအင်းဘေးဆိုရင်လွတ်အောင်ရှောင်တဲ့သဘောရှိတာကိုဒါမြတ်စွာဘုရားကပြင်းရည်ခြင်းဆိုတဲ့ကောတိဇတရားကိုဘေးလို့ဒီမှာပြောထားတာကျိုးစားအထုတ်ခြင်းကိုဘေးကင်းခြင်းကိုဖြစ်စေတတ်တဲ့အရာတဲ့အဲ့တော့ဒီနေရာမှာဦးဇင်းတို့ပြင်းရည်ခြင်းဘေးကလေလွတ်မြောက်အောင်ကျိုးစားအထုတ်ကြတော့မယ်ဆိုတော့လည်း
ဒီလိုလုံလဝရိယဆိုတိုင်းကောင်းတာတော့မဟုတ်ဘူး။အဲ့တော့ဦးဇင်းတို့ဒီနေရာမှာမြတ်စွာဘုရားအလိုရှိတဲ့လုံလဝရိယကတန်ဖိုးပဲထိုက်တဲ့လုံလဝရိယကိုအလိုရှိတာ။ အဲ့တော့ဒီနေ့ပြည်ရင်ဆိုတာကိုလည်းပဲအသေးပဲပေါ်တော့ပါလိမ့်မယ်ဟုတ်လားအဲ့တော့သမ္မဗဒံထိုက်တဲ့လုံလဝရိယဆိုတာကနံပါတ်၁မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ကြိုးစားတာနံပါတ်၂ဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားနိုင်အောင်ကြိုးစားတာနံပါတ်၃မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်အောင်ကြိုးစားတာနံပါတ်၄ဖြစ်ပြီးသားကုသိုလ်တရားတွေတည်တတ်နေအောင်ပြည့်စုံသွားအောင်ကြို
ဒီနေရာမှာဘိဒါမတော်တို့ဉာဏ်ထဲမှာချုပ်မိတော့အာဟုတုနဲ့ပတ်သက်ပြီးတော့အာထုတ်ခြင်းနှမျိုးကုသိုလ်နဲ့ပတ်သက်ပြီးတော့အာထုတ်ခြင်းနှမျိုးလို့မှတ်မယ်ဆိုရင်ကိုပြီးတော့မှတ်ရတာတွင်ပဲအာဟုတုနဲ့ပတ်သက်ပြီးတော့ဘလို့အာထုရမှာလဲဆိုတော့မဖြစ်သေးတဲ့အာဟုတုတွေမဖြစ်ဖို့ဖြစ်ပြီးသားအာဟုတုတွေကိုပယ်ရှားနိုင်ဖို့ဆိုပြီးတော့အာဟုတုနဲ့ပတ်သက်ပြီးတော့နှမျိုးအာထု
ဒီကဘုရားတွေတိဒ္ဓခိုင်မြဲပြည့်စုံသွားစီဖို့ဆိုပြီးတော့အထောက်ရမယ်။အဲ့ဒါကိုဦးဇင်းတို့အင်္ဂုတ္တရပါဠိတော်စတုကနိဗ္ဗာန်မှာပဓာနာတုတ်တံဆိုပြီးတော့ဩဝါဒတစ်မျိုးနဲ့ဟောထားတာလည်းရှိတယ်။လုံးဝဝိရိယနဲ့ပတ်သက်ပြီးတော့ပဓာနာဆိုတဲ့စကားလေးကိုဟာဆက်ဝင်လာတဲ့အကောင့်နဲ့เนาะဒါကပဓာနာကြတယ်ဒါကပဓာနာမကြဘူးလို့
ပမာစကားတော်ရှိတယ်မဟုတ်လားအဲ့ဒီပဓာနာသုတ်တံမှာမြတ်စွာဘုရားကပဓာနာကြတဲ့ကြိုးစားအထုတ်ခြင်း၄မျိုးဆိုပြီးတော့ဟောထားတာရှိတယ်ခုနကကသမ္မပဒါဒုက္ခဝိရိယနဲ့အတိပဲတူတယ်ဒါပေမဲ့သူပြောထားပုံလေးကတစ်မျိုးကောင်းတယ်အဲ့ဒီမှာမြတ်စွာဘုရားကလောကမှာပဓာနာ၄မျိုးရှိတယ်တဲ့ပြီးလိုက်ပဓာနာဘယ်မျိုးရှိလဲ၄မျိုးရှိတယ်နံပါတ်၁တံဝရပဓာနာတဲ့တံဝရဆိုတာစောင့်စည်းတာပေါ့ဆောင်စည်းဖို့ရအထုတ်တာဆောင်စည်းဖို့အထုတ်တာတဲ့တဲ့ပြောရရင်တော့မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ဆောင်စည်းဖို့အထုတ်တာဟုတ်ရလားဆိုကြပါစို့တရားမတော်ဥစ္စာတို့မှာမြင်နေတာရှိတယ်ကြားနေတာရှိတယ်နားနေတာရှိတယ်စားနေတာထိနေတာတွေ့နေတာရှိတယ်အိုင်နေတဲ့ဒွါရတွေနဲ့တိုက်ဆိုင်နေတာအမြဲတမ်းလို့ရှိနေတယ်အဲ့လိုတိုက်ဆိုင်မှုဖြစ်တိုင်းဖြစ်တိုင်းဒီအာယုန်လေးကိုအမှန်ကန်မသိလို့ရှိရင်အကုသိုလ်ဖြစ်စရာအခွင့်အပေါက်တွေရှိဖြစ်နေတာအဲ့ဒါကိုဒကာမတို့ဦးဇင်းတို့ကနားလည်ပြီးတော့အာယုန်နဲ့ဒေါ်လာတွေနဲ့တိုက်တိုင်းတိုက်တိုင်းတတ်နိုင်တယ်မြတ်ဇာကဒေါသမဖြစ်အောင်အကုသိုလ်မဖြစ်အောင်ဆောင်စည်းတာဒါကတော့အစစ်အမြဲဆုံးဆောင်စည်းတာပေါ့နော်ဦးဇင်းတို့အချိန်အားဖြင့်ပြောရရင်တော့သူများလက်သက်ခွင့်ကျုံးလာတယ်မတတ်ဖဲနဲ့ရှောင်ရှင်ပဲဆောင်စည်းမယ်နော်ခေါခွင့်ကြုံလာတယ်ကာဝကိစ္စဖို့ပြန်ခွင့်ကြုံလာတယ်တောက်ခွင့်ကြုံလာတယ်လင်ညာခွင့်ကြုံလာတယ်ဒီလိုမကောင်းတာတွေလုပ်ခွင့်ကြုံလာတဲ့အခါမှာမလုပ်ဖြစ်အောင်မဖြစ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်ဆောင်စည်းတာအဲ့ဒါကိုတံဝရပဓာနာတဲ့နောက်တစ်ပါးနှစ်ပဓာနာကဘာလဲဆိုတော့ပဟာနာပဓာနာပဟာနာဆိုတာကပေရာပေရှားတာပေနိုင်ဖို့ကြိုးစားတာပေါ့ပေနိုင်ဖို့အားထုတ်တာပေါ့တကယ်ပြောရရင်တော့ဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားနိုင်အောင်ကြိုးစားရတာဒီနေရာမှာပဟာနာဆိုတဲ့စကားလေးကိုပမာမှုပြုပြီးတော့ပဟံလို့ပြောတာလည်းရှိတယ်တထင်ကပဟံဝိခံဗနပဟံသမုရှိရပဟံလို့ကြားဦးတယ်မလားတထင်ကဆိုတာတခဏပေါ့ပဟံဆိုတာကပဟာနာပယ်ရှားခြင်းပေါ့အကုသိုလ်ကြီးတွေတာတရားတွေကိုတခဏမြတ်ပယ်ရှားတာကိုတထင်ကပဟံပေါ့နော်ဝိခာဝနာဆိုတာကအကြာကြီးပေါ့ပဟာနာဆိုတာကပင်တာအကြာကြီးပင်တာပေါ့သမုစေရဆိုတာကအမြင့်ပြတ်ပတိတ္တပေါ့နော်ပဟာနာဆိုတာကပင်တာသမုစေရပဟံအဲ့တော့တဏှာပဟံကိလေသာတွေကိုတခဏပင်တယ်ဝိခာဝနာပဟံကိလေသာတွေကိုအကြာကြီးပင်တယ်သမုစေရပဟံကိလေသာတွေကိုအမြင့်ပြတ်ပင်တယ်ပင်တယ်ဆိုတာလည်းအဲ့လိုသုံးမျိုးရှိတယ်နော်အဲ့တော့ဒကာမတို့ဉာဏ်တို့တစ်ခါတည်းရမှာဝိပဿနာတရားကျူစာတို့ကုသိုလ်ကောင်းမှုတွေဖြစ်အောင်ယောဂိတမရတိကာရနဲ့စင်္သာတွေးတော်တို့မိမိရဲ့တန်တာမှာကိလေသာအကုသိုလ်တရားတွေတစ်ခဏမြတ်ကင်းကွာသွားတာမရှိဘူးလားရှိပါရဲ့နောက်အဲ့ဒါပါလေတထင်ကပဟံပေါ့ဇံတရားရအောင်ကျူစာအထုတ်လို့ပုဂ္ဂိုလ်ရဲ့တန်တာရဲ့အစင်မှာကိလေသာတွေအကြာကြီးဖြစ်ခွင့်မရအောင်တားဆီးထားတာအဲ့ဒါကြတော့ဝိခာဝနာပဟံပေါ့ဒါကဇံနဲ့တားတာပေါ့နော်လောကီကုသိုလ်တွေနဲ့တားတာကတော့တရင်ကပဟံပေါ့နောက်ဆုံးဦးဇင်းတို့ဝိပဿနာဉာဏ်ရှင်းတဲ့အောင်ကြိုးစားလို့မဲ့ဉဏ်ရပြီဆိုရင်တော့သမုတ်ရှိတာပဟံပေါ့နောက်မဲ့ဉဏ်ဆိုတာကကိလေသာကိုသူ့အချက်နဲ့သူအမြင့်ပြတ်ပယ်တတ်တာဟုတ်ရဲ့လားအဲ့ဒါပါနဲ့သမုတ်ရှိတာပဟံအဲ့ဒါဦးဇင်းတို့တရင်ကပဟံဝိခမဏပဟံသမုရှိရပဟံပဟာနအဲ့လိုပေရှားဖို့ကြိုးစားတာအခုလိုကိလေသာတရားတွေကိုမိမိတဏ္ဍာကနေပေရှားဖို့ကြိုးစားတာဖြစ်ပြီးသားအခုလိုတရားတွေကိုပေရှားဖို့ကြိုးစားတာအဲ့ဒါပါလေပဟာနပဌာနအလုပ်တွေနဲ့ပတ်သက်ပြီးတော့ဇာတိဆင့်ပေါ်အတိပဲကြီးစဉ်းစားကြည့်နေတာနော်အေးပထမကပါလေတံဝရပဌာနစောင့်ကြည့်ဖို့ကြိုးစားတယ်နော်ပဟာနပဌာနပေရှားဖို့ကြိုးစားတယ်ဒါအခုလိုလည်းပတ်သက်ပြီးတော့ပဓာနာအလုပ်ကြီး2မျိုးပေါ့ဟုတ်ရဲ့လားနောက်ပြီးတော့ဦးဇင်းတို့ဘာဝနာပဓာနာတဲ့နော်ဘာဝနာပဓာနာဆိုတာကမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ကြိုးစားတာဘာဝနာပွားများတာဟုတ်ရဲ့လားမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ကြိုးစားတာဘာဝနာပဓာနာနောက်ပြီးတော့အနုရခဏပဓာနာတဲ့စောင့်ရှောက်ဖို့ကြိုးစားတာဖြစ်ပြီးသားကုသိုလ်တရားလေးတွေပြည့်စုံမပေါ့အောင်ဖြစ်ပြီးသားကုသိုလ်တရားလေးတွေပြည့်စုံအောင်ဘာလို့လဲတော့ကြိုးစားတာအဲ့ဒါကြတော့ဘာဝနာပဓာနာတဲ့ဟုတ်ရဲ့လားဟုတ်ပါဘူးအဲ့တော့ဦးဇင်းတို့
Chúa ở trong chèn lông ngà uri ya bù bì kì ya lù xiu bì. No? Ta chúa ở trong chèn lông ngà uri ya bù bì kì ya lù xiu bì. Mì mì ở trong chúa ở trong mù bì xì no? Ở là bù ưu dân đồ ta chán ngà ya bì ra mò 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 bì ဒီလိုနဲ့ညီမြောက်အောင်ကြိုးစားအထုတ်တဲ့လုံလဝရိယဒီကနေတန်ဖိုးရှိတဲ့လုံလဝရိယပေါ့ဟုတ်ရလားအဲအဲ့လိုအမှုတို့ဘုရှင်ရင်တော့ဒါဘေးတဲ့တော့မှာပဲအခုသူတွေလည်းပြင်မယ်ကုလူတွေလည်းဆုံးရှုံးမယ်ဒါကြောင့်မိသားဘောင်တော်တော်တို့ပြင်းရင်ဘေးလို့ရှုရမယ်ဆိုတာအခုလူတွေလည်းပတ်သက်ပြီးတော့ပေးချမ်းနိုင်အောင်မကြိုးစားဘူးကုလူတွေလည်းပတ်သက်ပြီးတော့ပြည့်စုံအောင်မကြိုးစားဘူးဆိုရင်အဲ့
ti ho na le su lu si ne. Do ka me ka we ku ti do wi ha ra ti. Ho ke no pa ma ke hi a ku ta le hi dham me hi ma den sa ta da dham pari ha pi ti. Mi yi de po ko ha. A ku du ri ha li ne yo jo ne a tu ja. Sin sin ye ye ni ya ni de. Da ka. โอเตียนะลงจิตตรงพี่รออีแท้อ๋อนี้นี่จะชื่อแต่ปกติมาดิสกาลาผู้พี่รอสิทธิ์แท้มาขันธ์5รู้จักมั้ยผู้พี่รอแต่ตัวปอกมั้ยญีนี่ได้เฉยมาสิทธิ์แท้ลงอ่ะอกุตุฤเนี่ยย่อย้อนฤเนี่ยด้วยจังสิ้นๆเนี่ยญาณฤเนี่ยหุล่ะสกาลาผู้พี่รู้ตะกาตะลีโกว่าลงมาวิริยะส่วนเนี่ยกายกาเหมี่ยวเนลาเนี่ยกาลาเนี่ยจูลาดาผมญัตติเนี่ยตอตอเมียนแท้ดูดาผู้ပြောดาเนาะนี่ทีมาญัตสวาพะยาล่ะ ကြီးရဲ့ပုံကိုယ်ဒီအခုတို့တရားတွေနဲ့ရောပြောနဲ့အတွက်ကြောင့်စင်စင်ရဲ့နေရတယ်တဲ့ဒါအခုပြစ္ဆာကမျက်မှောက်တွေကိုပဲစင်စင်ရဲ့နေရတယ်ပူပူလောင်လောင်နေရတယ်တရားတံမိမိရဲ့အကျိုးစီးပွားကိုမဟာနေဆကြီးကျယ်တဲ့မိမိရဲ့အကျိုးစီးပွားကိုပြိဟာပေတိဆုံးရှုံးစေတဲ့ဒီတရားတွေကတော့တော်တော်သတိထားရပါပဲအခုလည်းပတ်သက်ပြီးတော့ပေရှားဖို့မကြိုးစားဘူးကုလူလည်းပတ်သက်ပြီးတော့ဖြည့်စုံအောင်မကြိုးစား
Tidak sebenarnya masuk di lokal di mana? Tadi yang si dia dulu nari, tadi yang banyak punya gua, orang juga atuh biru. Jijir itu dulu ya, cuci wak seman gua, orang juga jalan si dia, no? Kalau lu jalan orang juga nanya si balai ni, jalan orang juga nanya balai ni, sungsung tu ada buku ni, kami sih mula. Di sungsung ni buku ni, baru sungsung ni sudah. Macuza lu sungsung apa? Oh ya lah, tadi yang saya cakap jaga, macuza ni buku ni. Aku ni ni ada kaitan malay le. Aku dulu ni ada jom ni ada jauh senyap malay. Biar evidan cici le, kau ye cuci wa malay, sosial tuan le, sosial tuan le, sosial tuan le. Hola, tadi orang ni senjat pe. Ada tak boleh ni ada korang, jual atau cengko, tengah malu cengko, tujuan le sosial tu. Bawui wui toh bawui ni, aku dulu ni dah mehi, maha desa tadi tak pelik boleh dia. Lumah uria ni biru mesuhi no. Lumah uria lumjung ni kan kuna lumah lima buah mayan no. Eh, tapi lumah uria ni biru juga mesuhi no. Aku dulu dia ni kencing ni tu aja. Nalungsi. Soalnya ni ada ni aje. Juga ni ada si mana china ni ko. Oh ya lah. Aku dulu mesiwo, aku dulu mesiwo. Juga ni mesuhi, ada china ni ko. Eh, tapi ni china ni ni be. Tadaca peribuliti. Ibu dan cici le mimi ya cuci wajole. Ijo aw lebih dah setuari. Tawuria le pada biar ibu dan ayah dia siapa. Nada ayah ramal ujian lo. Cuka atau cendri papa. Ii cie abis. Cuka atau cie cuci su. Aku tiup mula. Lulu. Tanya kita bawa terawan lo. Cuka atau cie apa? Aku tu mesti aw ku tu mesti aw. Cuka atau ya apa? Rikaro ini siapa no? Aku tu macam siapa, aku tu siapa. Di ni apa ujian tu? Aku tu macam siapa, aku tu siapa. Juga ada ni apa? Nampak dia kaya kerja tadi tu dan suci, orang ada khusi deh. Eri kaya kerja tadi tu dan apa? Kaya kerja tadi siapa? Juga ni tu aku tu. Aku tu dia ni tu pesia ya jauh deh. Aku tu boleh kisah orang lu ya jauh deh suci tu. Nampak dia eri mahal dan asyik deh. Sudah masuk dekat malu ujian lo, boleh pergi. Tiada tiada tiang jodoh ni. Lupa untuk kuliah.
ตะไคร้ก็ได้ตะติปุ๋นเนาะเอ้อโจ้ซ้านนี่รู้สิเนี่ยอกุโลเตียนี่โหละเผชาวีดาဖြစ်တယ်กุโลเตียนี่โหละပြည့်စုံအောင်လုပ်ပြီးသားဖြစ်တယ်ဟောအကျိုးရလာကတော့နှမျိုးဖြစ်ပါတယ်เนาะအกุโลကိုလည်းဖြေပြီးသားဖြစ်တယ်กุโลကိုလည်းပြည့်စုံအောင်လုပ်ပြီးသားဖြစ်တယ်အဲ့ဒါကိုမျက်စွာပြားကအင်တန်တိတာပေါ်တွင်နဲ့ဥပမာလေးနဲ့ပြောတယ်ခါရကတာတတိဆိုတာကတော့နေပေကအခြေကြီးပေါ့ဗျာ အာမနာတတိတခုတည်းကာယကတာတတိမဟုတ်နော်ဇာမေမင်းကြီးလေးလည်းဒီပုံနဲ့ဥပမာလေးနဲ့ပြောတယ်ခါရကတာတတိဟုတ်လားမှန်ပါပါဟောတွားရင်တွားတယ်သိရင်ရက်ရင်ရက်တယ်လို့သိတယ်အဲ့လိုဣရိယာပဋ္ဌာနီးအဖြင့်ကြိုးစားမယ်ဆိုရင်ရတယ်ကာယကတာတတိကလည်းပဲအခြေကြီးအဲ့လိုတဲ့ပြောရရင်တော့ဒီယုတ်ပိုင်းဆိုင်ရာသင်္ချာရှိနေတဲ့ယုတ်ကာယကိုယုတ်ကာယမျှပင်လို့သိနေတဲ့အဲ့ဒါကာယကတာတတိ အဲ့လိုကာယကတာတတိကိုတိအောင်ကြိုးစားနေတယ်ဖြစ်အောင်ကြိုးစားနေတယ်ဆိုရင်တဲ့မြတ်စွာဘုရားကအကုသိုလ်တရားတွေဘလောက်ထိမိမိရဲ့တဏ္ဍာမှာဝင်ရောက်ဖို့ခက်ခဲသွားတယ်ဆိုလို့ရှိရင်ဟိုဘယ်လောက်သားတို့ပြင်ကြိုးသားတို့အဆရှိတဲ့အင်မတန်မာကျောတဲ့တက်သားနဲ့ပြုတ်ထားတဲ့တကားပြင်ကိုလေဟိုသူ့မွေလုံးတို့ခြေလုံးတလုံးနဲ့ပြစ်ထည့်လိုက်မယ်ဆိုရင်အဲ့ဒီခြေလုံးဟာအဲ့ဒီတကားပြ
ကာယကတာတတိကိုပွားများနေတဲ့ပုဂ္ဂိုလ်ပွားများနေတဲ့အချိန်မှာဘယ်လိုမှဝင်လို့မရဘူးတဲ့တကယ်လို့ကာယကတာတတိကိုမပွားဘူးဆိုရင်တော့အင်ဒန်ဆူဆွနေတဲ့ကြော့ဤနေတဲ့ရှင်ဘွက်တဲ့ကိုကြောက်ခဲတဲ့လူပြစ်ချမယ်ဆိုရင်လွယ်လွယ်ကူကူဆွဆွတော့ဝင်သွားတယ်လို့မျိုးအခုတို့ကြည့်ရတာတရားကြီးကာယကတာတတိကင်းတဲ့ပုဂ္ဂိုလ်ရတဲ့ကိုလွယ်လွယ်ကူကူဝင်လို့ရနေတယ်ပြီးတော့ဥမာလေးတွေတ
ဒီကနေ့ဥပမာအစိုးရအစိုးရနဲ့ပြည်စုံတဲ့ခြေတဖန်သားလူဟာမျိုးညောင်သားလူဟာမျိုးကိုခုတ်ပြီးလာတာအစိတရရချက်နေတဲ့ဒီအစိုးထင်းစုကိုမီးရှို့မယ်ဆိုရင်ဘယ်လိုမှမဖြစ်နိုင်ဘူးလေဟုတ်ရဲ့လားမီးရှို့ဖို့အမြဲတမ်းခက်တယ်အဲ့လိုပဲဤလေတာအပူဓာတ်အလောင်းဓာတ်တွေဝန်ရံဖို့အမြဲတမ်းခက်ရင်တယ်တကယ်လို့ကာရကတာတတိကိုမပွားဘူးဆိုရင်တော့ 6 ရက်နေ့တိရွှေ6ချင်းချောက်ပရိတွေကိုမီးရှို့မယ်ဆိုရင်ဖြူဖြူဖြက်ဖြက်တခါလေလောင်ချွားသွားလို့မျိုးလောင်ချွားသွားမှာတဲ့အဲ့ဒီတို့ကမပေးရတော့ဘူးဟုတ်ပါဘူးဗျာနောက်တစ်ခုကတော့ခုရည်လေးတယ်သူကသုံးခုဆက်ပေးတာကာရကတာတတိကိုပွားမယ်ဆိုလို့ရှိရင်ရည်လေးနဲ့နှစ်ခန်းကြီးအောင်ပြည့်နေတဲ့စိန်အိုးတစ်လုံးရည်လေးကြည့်အောင်ထည့်ထားတယ်အဲ့ဒါကတော့နောက်ထပ်ရည်လေးချက်လောင်းထည့်မယ်ဆိုရင်
ma wong sing ya thuru atwe niya ma shi ba pi ya ku ma do lo kaw na no e de ke lo ka ya ka da tadi ko ma paw nya hu so yin no no ba ma che ma da le sin wo akon de lo te le ma ma che thong da le sin wo akon de lo ne ko yi swe che le so yin da lo lo ku ku wen paw ma ba ba ma di sin wo akon yi ya tu le ko yi mon naw da nai shi ni na ma shi ba a de u sin lo ga pi ta paw du lo kaw lo ko lo ma wo ri ya ne pat ta pi lo set no le sa ga li ni paw no lo ma wo ri ya so da Simon, Luna, we are two here, Luna, we are so that. Abu do the shit on, who do shit on, choose another Luna, we are joining, you know. Abu do the shit on, who do shit on, tea of them need the Luna, so let the shame walk. Ah, my Luna, so. Who can I go to the deep up, you know, Tabo way? Hola. Ah, who are the real action? A busy day, she will do me, I would. Quality, let's imagine it, and let's imagine it, and I'll let's imagine it. A chimney, near you, who are the young people, and don't know we are psycho people, two of them, and so do she. Kayaka, the deep, so I'm a shin, I would have. Shin, I did. Tell me about what do they? Lona, what do they? Oh, yeah, hey, everyone, Lona, what do they? Kanago, what do they? Oh, Malaysian, look, Majority, yeah. Majority, no, let me go, yeah. Hola. เออมันมีกูว่าเลี้ยงแม่สู้สิเองตอนยังทายยังจะยังเลี้ยงยังไม่รู้นี่ทํายังมาไม่สู้ลงมาวริยาสิเองสิตลอดอีขนาดเยอะกว่ามาตะดิกัดทาลงไม่เอาล่ะได้เออตัวตะดิกัดทาได้เฉยไหนเฉยไหนมาอกุโลเตยะนี่ฮะวนเวไม่อยากจะรู้อกุโลมีเนี่ยฮะลองช้องกันไม่ใช่หูเข้าใจล่ะอกุโลนี่ลาวอะแต่เนี่ยไม่ใช่อกุโลก็ได้ทาได้เพชรพี่ทาผิดตาเนี่ยตะแหน่เนี่ยสิ
Now, by my own, you know, Kaya, the Jew say, Masu, you know, yes, of Yamayi Hora. And I told you that we are Hora, and I had a matter of who now, Jan and me, okay. And I had a measure of who do come with him, but to them, Yena, Michio. Logo de la Gudu, Lima, she only. And he logo de la Gudu, Lima, and I had a man, Yandi, a set, a me and no Gudu come with it. ဟုတ်ရဲ့လားအဲ့တော့မျိုးရင်လားကာယကတာတတိကိုပွားများမယ်ဆိုရင်အဘုဒ္ဓကိုပယ်ပြီးသားလည်းဖြစ်တယ်ကုဒုကြည့်ဆိုအောင်လေကြိုးစားပြီးသားဖြစ်တယ်ဟုတ်ရဲ့လားဒါကြောင့်ဘုရားတော်ကတော့လုံလဝရိယဆိုတဲ့နေရာမှာလုံလဝရိယကိုစဉ်းစားလိုက်တိုင်းစဉ်းစားလိုက်တိုင်းကာယကတာတတိကိုအမှားရပါဟုတ်ရဲ့လားအဲ့တော့မျိုးကြိုးစားရင်ဒါပုဂ္ဂိုလ်ကိုဘေးကင်းအောင်လုပ်ရတာ ပေးဆိုတာအဘုဒ္ဓကနေပြီးတော့ပေါက်ပါလာမှာပေါ့လားအေးဟုတ်တယ်နော်ဒါဘေးကင်းရဆိုတာကလည်းကုဒုကောင်းမှုကနေပဲဖြစ်လာတာပဲပေါ့လားအေးဒါကြောင့်မြတ်စွာဘုရားကဝိရိယဒီဘေးကင်းရဲ့အကြောင်းပြင်းရည်ခြင်းဒီဘေးရဲ့အကြောင်းဒါကြောင့်ပထမပြောခြင်းနဲ့ဘေးကပြင်းရည်ခြင်းဘေးဟုတ်ရဲ့လားအေးဘေးကလည်းဒီပြောပါလို့ပြောပါနော်ပြင်းရည်ခြင်းဘေးအဲ့ဒီပြင်းရည်ခြင်းဘေးကလုံးရောက်ခြင်းလေဆိုရင
ตะบูโกเจ้าเลยส่วนนี้เอเลโกไก่ยาเมอะเด็บเนาะหุยนะอีตาเดียวเจ้าดาปฐมกาถาเนี่ยอะเด็บเนาะนอกดุริยกาถาเสร็จไปแล้วต่อยาเอานอกถ้าเปยตะมิ้วอุยวาดะเมยาโตเดตวะอวิวาเดสะเขมะโตตะเมกาตะคีลาโหฏะเอตาพุทธานุตาตะนีดีกาถานี้ผมเนี่ยสอนไปแล้วเสร็จไหนดีโหฏะล่ะเนี่ยนี่ล่ะชื่อโหฏะเนี่ยก็เนาะ วิวาทะเมยาโตเดตวะอวิวาเดสะเขมะโตตะเมกาตะคีลาโหฏะเอตาพุทธานุตาตะนีวิวาทะญิงคุงญิงโกเปยาโตเปอาภิญอวิวาทะญิงคุงญิงไม่ရှိတဲ့ตဘောကိုเขมะโตเบเกนตဝါဖြင့်တိတဝါရှုမြင်ကြကုန်သည်ဖြစ်၍တမေကာညီယောတော့ကိုစိတ်ရှိကြကုန်သည်တခိလာပြည့်ပြည့်သောဇာကရှိကြကုန်သည်ဟောတာဖြစ်ကုန်သော อีนาเยซูมาดีกาพุทธานุตาตะนีพะย่ะอสูรุเยซูมาโอวาทะบาวีดีเนาะดุริยาตีกวยะล่ะงีนขုံเย็นดีหลุโตเบ้หุล่ะงีนขုံเย็นนี่เบ้วะเด้งีนขုံเย็นไม่ရှိงีนยะตัวนี่เย็นก็တော့เบ้กินเย็นมาเด้ถ้าอย่างเงี้ยสอพะย่ะกางีนขုံเย็นโหเบ้หลุเนี่ยไม่งีนขုံเย็นโหเบ้กินเนี่ยอาจารย์หลุเนี่ยเด้เอ้อหลุเนี่ยอเมียนเนี่ยปี่สงเบ้တော့ตะมะกา ညီညွတ်သောကိုယ်စိတ်ရှိသည်ဖြစ်၍ဟုတ်လားသခိလာပြည့်ပြည့်သောသံဃာရှိသည်ဖြစ်၍ဟောပြောဖို့လေတော်တော်ကောင်းတယ်เนาะအဲ့တော့ဒီကမှလည်းဦးဇင်းတို့လူတွေဆိုတာကကြောက်တဲ့နေလို့ရတဲ့အမျိုးမဟုတ်เนาะအလဲဆုံးတော့ကိုယ်မှမိသားစုလေးတော့ရှိတယ်ဟုတ်ရဲ့လားမိသားစုရှိမယ်ဆိုရင်မျိုးတွေရှိမယ်အင်ဂျင်နီယာတွေရှိမယ်ရပ်ကွက်ထဲမှာတူတူနေတဲ့လူတွေရှိမယ်လူသားတွေကကိုယ်စုလေးနဲ့ကိုဒီ
ဖြစ်လာနေတဲ့ပြဿနာကတော့ဉာဏ်ခုံဉာဏ်ပဲဟုတ်လားဉာဏ်ခုံဉာဏ်ဆိုတာဖြစ်တယ်နော်အင်မတန်ကြောက်စရာကောင်းတယ်ဒါနေတိုင်းဖြစ်နေတာဉာဏ်ခုံဉာဏ်ကဟောဦးဇင်းတို့ဒုက္ခဒီဘအင်ဟုတ်တို့မှာလောကီလူသားတွေကဉာဏ်တွေကြတယ်ပါလို့ဉာဏ်အားလုံးဆိုတော့လောကီလူသားတွေဉာဏ်ခုံဉာဏ်ရဲ့အကြောင်းကတော့ကာမဂုဏ်ဟိုပစ္စည်းတွေကိုရလိုတဲ့ကိစ္စနဲ့ဉာဏ်အားတဲ့ เนี่ยบ่ชาบ่นาบ่ชาบ่ที่บ่ดาริบ่ยาโดดได้กิสสะเนี่ยอลุชิดาตะคู่อะตั่วเนี่ยเนี่ยคงเนี่ยล่ะหุยล่ะเออลูกนี่บ่ยินดาบ่ฮู้เลยตมนะสรเลยยันนี่เลยยินดาล่ะเว้ยเด้ฮู้ล่ะยันนี่ก็บ่รู้ยินดงสรว่าเดชิสรเลยอายุอสจังยินดาล่ะเด้แต่ว่าพุทธะนี่ยกกันเนาะเออทีนี้มาตะกาลว่าลูกนี่ก็ดียินคงเนี่ยเปิดตัดไปแล้วเผยเสียอะไรก็อายุชิเด้เนาะเดี๋ยวเนี่ยอมีบ่รู้ว่ายินดาเหรอ อันนี้ๆๆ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 
Tegas lu sih, tebola cian.
ကိုယ်ကလည်းလူမြင်တဲ့မြင်လို့ရတယ်သူကလည်းခုလိုမြင်နိုင်တယ်ဒါကနားလေပြရတယ်တကယ်လို့မှားရွံ့နေအောင်တော့မှအဲ့ဒီမှားရွံ့တာကိုလက်ခံဖို့ပြောတာမဟုတ်ဘူးနော်နားလေကိုပြောတာနားလေပြရမယ်ဟောသူမသိသေးတာမသိတာပဲတတ်နေမှာပဲလို့မသိတာကိုဟောသူမသိရှာလို့ဒါပြောတာနားလေရတယ်ဟောငယ်ငယ်ကကြားဘူးလေတကယ်လို့လည်းကြားဘူးမှာပါဟိုကျောင်းသားနေရာကညင်းရတယ်တင်းနေနေနဲ့ပေါ့လေးလူညင်းနေတယ်တရားက အဲ့တော့တယောက်ကမခံနိုင်ဘူးတင်းနေနေနဲ့ပေါ့ဘေးကလေးရမှာတော့သုံးပေါ့အဲ့ဒါနဲ့အတင်းကြီးပြီးတော့ရပ်ဖြစ်တာနော်ရပ်ကြီးနေတဲ့အဲ့ဒါဘုန်းကြီးကြီးရောက်သွားတယ်ဘုန်းကြီးကတင်းနေနေနဲ့ပေါ့သုံးချက်တယ်အဲ့ဒါလေးလိုဒီကောင်ပြောတယ်ဆိုဘုန်းကြီးကတင်းနေနေနဲ့ပေါ့သုံးလိုမြင်းတဲ့ကောင်ကိုရိုက်တယ်ဟုတ်လားလေးလိုပြောတဲ့ကောင်ကိုမရိုက်ဘူးအဲ့တော့ဘုန်းကမှမှန်နိုင်မှ
เนี่ยเนี่ยยังไม่เนี่ยผมบอกหมดเลยเนาะไม่ติดเนี่ยดูนะเนี่ยติดหมดเลยถ้าจะมีเข้ามีอ่ะไอ้ดูเนี่ยกูเนี่ยติดหมดเลยแต่เจ้ามีเข้ามีอ่ะไอ้ดูเนี่ยกูเนี่ยติดไม่กว่าหูเลยจ่ายอะไรเราเกิดเช่นเนี่ยแต่เจ้าถ้าเกิดติดมีเนี่ยกูเนี่ยไม่เนี่ยแล้วก็ยังมีเนี่ยใช่ไหมแต่เราไม่ปีไหนกูโอ้ไม่รู้ว่าจะหัวใจกูมาดูสิเนี่ยผมเห็นรู้มาหรอภาษาอะไรเรื่องมาป่ะเนี่ย โอ้เมื่อวันเนี่ยผมมาเช้าจังจ้าวเลยหมดละโอ้เส้นหูสั้นขนาดนี้สั้นแล้วที่เราสั้นไม่ได้หรือว่าเส้นโซดาแต่ตรงนี้จะตรงเนี่ยเราไม่ทุบหลุมเฉยไปได้ยังตัวเนี่ยตัวออกมาไหมแต่ที่ปงน้าหูเนี่ยอย่างบอกตรงๆเนี่ยตัวที่แต่ตรงเนี่ยตัวเนี่ยเชี่ยวไปช่องเนี่ยตัวตีอะตัวเนี่ยเนี่ยอะถ้าทุกคนดูเจ้าเนี่ยอารมณ์ช่วงมึงไปแล้วที่ตรงเนี่ยเนี่ยตัวมาไม่เชี่ยวถ้าบุษนาเนี่ยไหม เขาเหรอน้ำมันสามีเราเสียงมวยเราเนี่ยตุ้ดูเว้เสียงฮาจูดิช่องเนี่ยตุ้ดูเว้ลูกตุ้ดูเนาะแต่ดูแล้วก็ยิ้มมาเนี่ยคงดีจ้าละไอ้ที่ตายเนี่ยกูอยากจะได้ก็ได้แต่เนี่ยงรีบุลกูมันเนี่ยเช่นอะไรแต่เอาตัวเลือดตัวมันเนี่ยเช่นชาลีเมย์มาเล่นงานมันเนี่ยเช่นเนี่ยแต่ใครที่จะรู้ปุ๊ดเนี่ยดูได้เลยก็ได้แค่เนี่ยกูว่ามามันดีแต่เนี่ยเสียบีเราช่วงมันดีเว้เนี่ยต้องการทารันอยู่ในชีวิต แต่เราอัดได้ยังบ่ได้มาช่วยไปเลยดูสิมาช่วยตัวเองไอ้ดอกมาหัวมันดีแต่เนี่ยเสียบีเราปีกับบีเราเนี่ยอะไรสิเอ๊ะเอ้าเราเลยไปดูว่าน้าเลยบีเราตาเราคนเราไหนอ่ะเนี่ยเอ้าน้าเลยไหนเนี่ยเส้นยังเลยใช่ไหมตัวเล็กกูเนี่ยไม่เหมือนกับที่กว่ามาเอาเขาเหรอแต่ยังไม่ได้เนี่ยเลยใช่ไหมเพราะเราเนี่ยเนาะเนี่ยไม่ถูกเราเนี่ยนะเนี่ยส่วนอะไรก็เลยบอกว่าไม่ถูกไหนกูที่เรามาโอ้เนี่ยส่วนอะไรเนี่ยมา เส้นเนี่ยเนี่ยเนี่ยดูฮะเส้นเนี่ยเนี่ยเนี่ยทางเราเนี่ยเนี่ยเราทำอะไรไม่ใช่เพราะตัวเอ๊ะเนี่ยเราตัวเนี่ยบูเลยแต่ถ้าพูดถึงว่ากองที่หัวเนี่ยมันเนี่ยบูเลยดูที่เนี่ยคู่เนี่ยบูเลยดูได้เนี่ยเอ๊ะอยู่ในเจ็ดเจ็ดปีเราเนี่ยนะแต่เราเนี่ยสอบยาละที่เป็นอะไรคู่มาพูดอะไรสิเนี่ยมาพยายามหาโรคอะไรสิเนี่ยเป็นโรคอะไรเนี่ยขมูเลยโรคอะไรสิก็อะไรเนี่ยมาพยายามเนี่ยมีอะไรเนี่ยขมูเลยเนี่
ตัวเนี่ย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 เนี
ลูกกล้าลงเนี่ยมั้ยเตยุลงเนี่ยมั้ยลูกตะทีจีลงเนี่ยมั้ยลูกสิ้นยะลงเนี่ยมั้ยลูกอีกฤตลงเนี่ยมั้ยลูกจีจวนลงเนี่ยมั้ยจี้ไล่ตาก็ดูเว้ยだแม้ลูกจีไปแล้วดูลงไม่เห็นหมดเลยตะนามานะเตชิเสร็จปั๊บเนี่ยสามเนี่ยลงเนี่ยจี้ล่ะเสร็จแล้วลูกอีชิเตะเนี่ยก็เมียนไปแล้วเนี่ยลูกดูลงไม่เห็นหมดเลยนะใช่แล้วเนาะลูกดูลงเห็นล่ะตะคาดิมันเห็นหมดลูกตะทีลงเห็นเนี่ยลูกสิ้นยะลงเนี่ยเนี่ยห
ဒီအဲ့ဒီအမြင်ကတော့အင်မတန်ရှုပ်ထွေးနေတဲ့အမြင်ပေါ့ဘုလိုပြောရအောင်အစစ်အင်မတန်နေတဲ့အမြင်ပေါ့လူကိုကြည့်ပြီးတော့မှလူလို့တော့မမြင်ရှာဘူးနောက်တစ်ချက်လူကိုကြည့်ရင်ဘယ်မျိုးလုံးနဲ့ကြည့်လို့ဆိုတော့ဇမဇုံမျိုးလုံးနဲ့ကြည့်တယ်မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဇမဇုံမျိုးလုံးနဲ့ကြည့်တယ်ဇမဇုံမျိုးလုံးနဲ့ကြည့်တဲ့အခါကျတော့လူကိုလူလို့ပဲမြင်နေတယ်ဟ
เออลูมาเนี่ยเนี่ยเซียนเจ้าจ๋าเลยดูสิเว้ยลูมาเนี่ยชนะเจียนเนี่ยดูสิเว้ยลูนี่ก็อตุลูเว้ยโหลเมียนตัวหล่ะหุล่ะลูโหจิไปยอลูโหลเมียนเลยเอ้อเป็นเนี่ยลูเนี่ยจีหาโหลเจมซูเนี่ยลูเนี่ยจีอ่ะอมีนี่ก็ตะคีเนี่ยจองเลยบ่เซียนเยอะเปียวๆอ่ะหุล่ะนอกเดือนเนี่ยบาเปียวเลยสิยอลูโหเนี่ยนามรูปปริเสธาเนี่ยเนี่ยจีไล่แต่คาเจอ รู้โหเนี่ยนามรูปปริเสธาเนี่ยเนี่ยจีไล่แต่คาเจอรู้โหรู้โหลดอกมันเมียนดอกบลูเมียนดอกสิเนาะยุบหนาโดเมียนนี่อ๋อรู้โหลดอกเมียนเนี่ยยุบหนาโดเมียนนี่หุล่ะอะรู้โหยุบหนาโดเมียนเนี่ยอเมียนจ้ะรอตลอดนี้โหตัวอะอจุจีตัวนี้เมียนเนี่ยตัวนี้หุล่ะอะชื่อเพอะอะญาติเกินไหนเนี่ยยุบเมียนหมู่ดิอะญาติเกินไหนเนี่ยอซวยดิเน้ตอนไหนเนี่ยรู้โหยุบหนาโดเมียนเนี่ยอเมียฮะมาเลยมาเลยหุล่ะ เออเราจะเซ็นเตอร์ไปแล้วรู้โหวิปัสสนาญาณเนี่ยถ้าอุเซนเราอนิจจังอุปยอยู่แล้วเนาะรู้โหววิปัสสนาญาณเนี่ยจี้ได้คาเจอแล้วรู้โหผิดเปลี่ยนโหลกันญาณเนี่ยรู้โหรู้โหลกันญาณโหยุบหนาโหลกันญาณโหผิดเปลี่ยนโหลกันญาณเนี่ยเนาะไอ้อัญญาเราตลอดนี้อเส้นเนี่ยบ่เนาะเอ้ยเนาะอริยะฤาจารย์รู้โหจี้ดาเว้ยเนี่ยจี้ดาก็ได้แม้รู้โหจี้ไปแล้วนิพพานโหญาณเนี่ยแกเอ้อล่ะจารย์อุเซนเราเลยอนิจจังแล้วดอก ဟုတ်လားကိုယ်လည်းနေပါဘူးမျက်မှောက်ကြည့်လို့တာမဟုတ်ဘူးเนาะအဲ့တော့ဒီအာယုံကတော့တမျိုးတည်းပဲမြင်တဲ့လူရဲ့မျက်စိနဲ့မြင်တဲ့ထောင်းပဲခွာသွားအာယုံကတော့ထားပဲเนาะအဲ့ဒါကိုမြင်တဲ့လူကပေါ့မြင်စားမြင်လုံးတက်ပြီးတော့ကြည့်မယ်တဏှာမာလာဒိဋ္ဌိဆိုတဲ့မျက်လုံးမှကြီးတက်ပြီးတော့ကြည့်မယ်ဆိုရင်တော့လူကိုအမျိုးမျိုးပွားပွားမြင်မှာဟုတ်လားဆင်းရဲလို့မြင်မယ်လူချမ်းသာလို့မြင်မယ်အာ
ဒီကိုယုံနာလို့မြင်တယ်ဝိပဿနာဉာဏ်နဲ့ကြည့်မယ်ဆိုရင်တော့လူကိုယုံနာလို့မြင်တယ်ဝိပဿနာဉာဏ်နဲ့ကြည့်မယ်ဆိုရင်တော့ဖြစ်ဖြစ်ပဲမြင်တယ်မဉဏ်ကိုယ်ဉာဏ်နဲ့ကြည့်မယ်ဆိုရင်တော့လူကိုမြင်တာ၄ပါးလူမြင်နေတဲ့လူကိုကြည့်ပြီးတော့အဲ့ဒီမှာတော့ဘာပြောထားလဲဆိုတော့အချက်အချက်အမြင်ရှိတဲ့လူဒီအောက်အောက်အမြင်ရှိတဲ့လူနဲ့မဉဏ်မဟုတ်ဘူးတဲ့ဟုတ်လားအေးအ
ကိုယ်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 
No, that don't mean how to do a job. The currently, a bit of yen and a hungry for dead day. A mic has upset that meal on dead day. Ningo Ninga and Biro, but Luma, she said, Oh, may I just a show to eat you, joke on that day. Retard any. That don't mean so, yeah, Ningo Ninga, even the job on a big job. Hola, good news of the other day, even a GJ, a big cook. Ningo Ninga, she can do it. Yes, of the other, every big old man. No, but I so long.Nên để tôi chụp video vô ông mình nó tốt là sau này giả hà quý ý sau này giả hà sau video ốc xung là sự sĩ kể tôi dù lý này tưởng bộ ní tức là tốt là sau này giả hà mà chế thị hà gà cứ đi chạy video chán là đó tại vì tất cả dì sĩ đẹp khỏe thế mà dì gửi anh này chạy nhé mà ngạc chạy mà thả cái con của chạy thả lưu chạy tôi gà tôi gà hạ bật tên bộ tức là quý ý sau này giả hà gà cứ đi đâu mà tôi đó tất cả dì gửi tôi chạy tôi là xin phía si canda lu sen apa deh ni? Ada buku lo baru, sebenarnya ada video mati lu bahaya, mati lu canda ni lah, mati lu juga si nampak lu kok. Ada buku ni sama apa tu so? Sebenarnya si nampak baru sen lo, apa mati mahu piah ni? Amana si nampak baru apa kerja deh ni? Tapi tuh ada buku lepe, tu menjulai kerja buku tu dia si nampak baru apa mati mulu, cian lu, buku ni tau yang ni, si nampak baru apa mati mulu jualai ni.Aduh, wujudnya ada apa mesti wujudnya? Dia nak jual aku, iya ni lagi. Eh, mahu wujudnya wujudnya apa sih dong semua? Tuduh beri sih aku. Eh, itu dah sama macam apa? Kuku apa mesti lu tangkem mana mesti lu lupa. So, tu rumah tu beri mesti lu lupa ke mana? Eh, itu mah aku, tu beri dia kan? Oh, tu dah tahu siapa dia tu beri dia. Melu siapa kan? Apa mesti lu tangkem mana mesti lu lupa. Eh, tu beri dia kan? Bukan itu siapa aku melu.Mereka, ha, cina, aku dah lulus dari universiti. Soalnya, tu versi yang apa ni? Apa mesti yang lulus jauh?
แล้วตัวอะไรสีนามัยอารมณ์เต็มตัวอุ้ยนี้สอนนะสุดแล้วตัวที่เกิดเช่นเดียวตัวอะไรสีนามัยอารมณ์เต็มอุ้ยสุดแล้วก็สุขันธ์นะเอ้าเนี่ยฮะกูอารมณ์เต็มเนี่ยเต็มเนี่ยรู้จักแล้วตัวนั้นเนี่ยลิงยามุเนี่ยอารมณ์เต็มเนี่ยโอ้เดี๋ยวกูเรียกชื่อแล้วเนาะเอริมามาชื่อตรงสุดแล้วนางอะไรก็อุ้ยสุขวัยแต่ชื่อนี้เนี่ยนะเดี๋ยวกูเรียกจีดังจีนเนี่ยเป็นที่ยอมรับตรงสุดแล้วเอริตานาลีเอตระการีตระมารีบาคุยเลย เราดอนนัดดีกว่าเพื่อนเราสุดเลยดาราเราสาบียาอย่างนั้นเราดีเนี่ยจีนเนี่ยสาบียาเราอยากพบเจอเจียจะตีอะไรก็ดูเรื่องก็ดอนนัดดีกว่าเราตีสมัติมาบ่เนาะย้อนยังอะไรยิ่งคุ้มยิ่งตีดีมองมาดีกว่าจ้องจุดเดียวเที่ยวเนี่ยเดียวอาบุตรีจีจีจ้ะอาจารย์ก็เนี่ยอุ้มยิ่งเลยจ้องเลยก็บ้ามาหูดอกนับไปเยอะเที่ยวเดียวน้าอังโจเลยกิจการเรื่องเขาเนี่ยส่วนเดียวอันไหนยังบุตรตายยังบุตรเลยกิจการสิ่งเดียว อาจารย์ลงมาเนี่ยเลยกิจการที่เรียกว่ามาหูดอกเนาะเอ๋อะไรที่เขาดูเลยเนาะแต่ว่าไอ้ที่เรียกว่าสามีของมวยอะไรชิมบีนายกุงฮะนายยาเนี่ยชิมบีนายกุงนายยาเนี่ยไอ้ที่สี่กันเนี่ยมีอย่างนี้ของมวยจีนว่าสามีเนาะทุกคนเนี่ยยังยิ่งเชื่อเนาะเดี๋ยวมีสามีของเราเลยที่เรียกว่ามีอย่างนี้ห่อเลยยิ่งของเนี่ยเจ้าเสียเขาเนี่ยยิ่งยุ่งยากเนาะชิลงมาตัวด้านเนี่ยการชิมบีเนาะแต่จะเชื่อใจเลย แต่ยี่โอชูไม่รู้จักเลยรู้ด้านสุดเลยพวกกูเลยทำมาเที่ยวกูเดียวยี่ขำบูญญาตีเลยแต่เช้าเราดีเย็นเราดีพี่เนี่ยเป็นเรื่องปกติที่มันขยันเลยเอริมาอุจิโรจิกาอุจิสัตว์เลยง่ายห่อเลยทำไมที่ยี่ขำบูญชีขำบีเราพี่ชายเลยใส่ยี่ชีกันบูญสุดตัวเราเนี่ยเจ้าคุ้มเลยเนี่ยสวาบียาเดียชาเราต้องไม่จ้างอ้าวเจ้าติดก่อนแต่เราเนี่ยสวาบียาเลยเป็นเรื่องปกติจ้าตัวเลยเป็นเรื่องปกติอย่างไร เอ้ยไอ้ที่เจ้ากูจ้องจูบีโร่เนี่ยสอบยาขาดอะไรกูเข้าใจแล้วตลอดเขาเนี่ยไอ้ขโมยเรื่องเราชอบเขาเนี่ยตัวนี้นะกูจ้องจูบีโร่ถ้าเนี่ยชอบเดี๋ยวเราจะว่างงานดีปริศนาวิชานันดีไม่ยอมไม่ใช่จะมาไม่ดีชีสันดัตตาวิชานันดีแต่โดนแต่มาดีไม่ได้ที่กันนาดีคือเราไม่รับมาดีประมาณสิ่งเดียวไอ้เรื่องประมาณนี้สุดหน้าตาดีปริยาดีไม่รู้ไม่ตีเด็กพวกกูเลยฮะ เงี้ยคงเงี้ยบุเงี้ยอีอ๋อมาเล่าไหนบุเลยงานเดนี่ไปยังไม่รู้ตีเด็กพวกกูเลยฮะเงี้ยคงเงี้ยบุเงี้ยอีอ๋อเล่าไหนเองพี่ก็รีบคุยด้วยเลยเนาะเออถ้าพี่ยังไม่รู้ตีเด็กพวกกูฮะตีบีดองเงี้ยมุสเลติเท่าไหร่พี่ยังมาอุ้มตีอันนี้นะแต่ขาดตีเนี่ยเดียไม่ตีเด็กพวกกูเลยฮะที่กันเนี่ยสิเนี่ยในยาบุตายาบุตีเนี่ยเราเอารู้ยี่เราบีดองจูซานเนี่ยนะ เฮ้ยนะถ้าจะไปตามตัวมันดูดูดีอ่ะเจ้าเห็นเนี่ยไปกับมาเนี่ยเงี้ยคงเงี้ยดีอยู่ดอกไปแต่ที่ใช้แรงเนาะเนี่ยเนาะเฮ้ยสรุปมาเป็นอะไรกันมาเนี่ยก็ติดใจเฉยเงี้ยยิ่งเย็นไปเงี้ยยิ่งดีเจ้าเสียก่อนแต่เราเงี้ยคงเงี้ยดีเลยเจ้าเสียก่อนเลยแต่เราไม่ชอบเนี่ยละเงี้ยคงเงี้ยบุบีรูเนี่ยเงี้ยคงเงี้ยบุรอไปเงี้ยรูเงี้ยบีรูนักเชิดใจกันเนี่ยเนาะแต่เมื่อก้าวคุยเอาเสียวเงี้ยจะมา น้องกูยอดเสียวนี่เยอะจังวะปีเราตะขิลละพี่เราเนี่ยสกายเลยพี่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 ว่าตะการเลยเสียดายเด็กปีเราอยู่มาเนี่ยแต่ผมไม่ชีวิตมันรู้แต่พี่เราสู้กันแบบยืดยันเนี่ยเอาละน้าทอยเลยดูว่าได้ไปเรียนอยู่เก่าปีเราแบบยืดยันเลยผมชีวิตนะชีวิตถ้าจะพี่เราสู้อะไรไม่ได้ยืดยันเลยแล้วเดี๋ยวเราสี่สิบเอ็ดวันที่แม่น้าเด็กผู้ด้วยวันที่แม่กูบอกกันฮันยี่เนี่ยมันยี่เนี่ยโดนอะไรยี่เนี่ย สกายอะไรแบบนี้ก็ไม่รู้โยงหันสู้หันยังเช่นเดียวกันจังบุไม่ตอนสกายยังไม่ชีวิตละใช่ถ้าจะตะขิลละพี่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 สกายบุจะสวยอะไรดูสุราค่ะอิมดังข้าศึกที่ฟังที่อยู่ในอยู่ละอิมดังตีเลยเอาละเนี่ยเราสิ่งนี้ก็มาพูดเรื่องบริบาลตัวเองโจทย์สกายอะไรเนี่ยเราดมพูดอะไรพี่ตัวอะไรเอาละถ้าจะพูดเรื่องสิ่งนี้ก็มิดาสีนะตะเคียนอาจีมา
ဒီရင်ဘေးကလွတ်မြောက်ခြင်းကျိုးစားအထောက်ရမယ်ညင်းကုန်ခြင်းဘေးကလွတ်မြောက်ခြင်းလေဆိုရင်မငြင်းပဲနေရမယ်ကိုယ်နဲ့စိတ်နဲ့ကိုယဉ်ညင်ညွတ်ဟုတ်ရပြောပါတယ်ပြည်ပြည်ပြည့်စကားကိုလူလူငယ်ငယ်သင်နေမှုမျိုးကျိုးရမယ်တဲ့ပြောရရင်တော့မေတ္တာကြီးရမယ်မေတ္တာကြီးရမယ်မေတ္တာဒီပေါင်းစည်းခြင်းရဲ့အဓိကအကြောင်းတရားပဲတောတာဒီကိုယ်ပြားခြင်းရဲ့အဓိကအကြောင်းတရားပဲ ပေးတဲ့ကိုယ်ပြားခြင်းရဲ့အဓိကအကြောင်းတရားပဲညီကုံညီဒီလည်းကိုယ်ပြားခြင်းရဲ့အဓိကအကြောင်းတရားပဲပေးတဲ့ကိုယ်ပြားသွားတဲ့ဆိုရင်ဘာအားမှမရှိတော့ကိုယ်ပြားရဲ့အားရှိတယ်ဟောအခွင့်အရေးတစ်ခုလူမျိုးတစ်မျိုးနော်ဒီလူအုပ်စုတစ်စုမေတ္တာတရားနဲ့တယောက်ကိုတယောက်စူးစိထားတယ်ဆိုရင်အင်မတန်အားရှိတယ်နော်အဲ့မေတ္တာမရှိတော့ဘူးတယောက်ကိုတယောက်အကောင်းမထင်တော့ဘူးဆိုလို့ရှိရင်ကိုယ်ပြားသွ
ဒီကိုအောင်မြင်အောင်ဆောင်ရွက်နိုင်တော့ဘူးဒါကြောင့်ဒီတိမှာတော့ဒီစုစည်းခြင်းဆိုတာလေးကိုဟိုကျိုးတချောင်းဟာမြင်တာကျိုးမြင်နေကလေးတွေစုစည်းပြီးတော့လိမ့်ကျက်ပြီးတော့စုစည်းမှုရဲ့အားပေါ့ကျိုးမြင်နေကလေးတွေအကုန်လုံးစုစည်းခါတဲ့ဒီကျိုးဟာအင်မတန်အားကြီးတဲ့ဆင်ဝတ်တောင်ရှိနိုင်တယ်ဟုတ်ရဲ့လားတကယ်တော့အဲ့ဒီကျိုးကိုအကုန်လုံးအလင်းကလေးအချက်ကလေးတွေဖြည့်ပြလိုက်မယ်ဆိုရ
chenye, yeda shibu dore, eri yeda reyahu, jesi kwan zime, nyenko nyemu, shaya be, pamahu de yimchi yedi sari ku, nyemene, dawe, kuwa ataya jene, mene ngati de, mene ngata de sura biu, chichene, no, na nyene mawe, hola, nyene mawe, eri lo, tege, nebo, dura bo, hoya, e, elo miu. มะก้องเนี่ยสิทธิ์นี้เนี่ยอ่อนโยนน่ะภิกษุญิงคงญิงไม่ศีลรู้สึกเลยเสียตาไปเกณฑ์เลยป่ะเนาะนี่ได้ไปตะบอนตะบอนดูดุริยะวิริญิงคงญิงอยู่ต่อไปผู้เห็นล่ะนี่ต่อตะริยะวิเสร็จไปแล้วเจอได้นะปะมาธรรมเวราโตเตตวะอัปปมาเทศะเกมะโตมะเกณฑ์อัจฉิงิภาเวทะภาเวทะเกณฑ์ อินาโบธานะตาตะนีปะมาธรรมิเลยอเจงโกปะยาโตเบอาภิอัปปวาธรรมะเมมะเลยอเจงโกเขมะโตเบเจโตอเจงเตโตวาชุเมญะโกนิภิเวอัจฉิงิกะเอนาชิปะเนปิสงโตเมกะเมกุภาเวทะปวงญะจะกุญญาอีอีนาอีนาพุทธานุตาตะนีเตยะเมสวาฤยะสุมะตานาวาวีติณะปะตงเบงะมิเลยอเจงติยุโตเป ဟုတ်ရလားအေးပမာဒဆိုတဲ့ဘေးပေါ့ပမာဒဒီဘေးဆိုရင်အပမာဒဒီဘေးကင်းခြင်းပေါ့အဲ့ဒီပမာဒဆိုတဲ့ဘေးကနေတွေ့မြအောင်အပမာဒဆိုတဲ့မမေးမလျော်ခြင်းဖြစ်အောင်ကြိုးစားရမယ်ဘာဝေထထင်ကြီးကမက်ခံနော်အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အရိယာမက်ကိုပွားများရတယ်အဲ့ဒါမျိုးဆိုဘုရားတို့ရဲ့အဆုံးအမပါတဲ့အဲ့ဒါမင်းမလျော်ခြင်းဆိုတဲ့ဘေး ပေးတဲ့ဘုရားတို့ဘာလို့ဒီဘေးကတော့အကြီးဆုံးဘေးလို့ပြောလို့ရတယ်ဟုတ်လားမေးလျော်ခြင်းကသို့သောကဘေးတွေပိုကြီးပါလိမ့်မယ်ဘောဆိုသို့သောကဘေးတွေဟာမေးလျော်ခြင်းကိုအခြေခံပြီးတော့ဖြစ်တာတကယ်လို့ကမမေ့ဘူးဆိုလို့ရှိရင်ပြင်းရည်တယ်ဆိုတာလည်းဖြစ်မှာမဟုတ်ဘူးငင်းခုန်ရင်းဆိုတာလည်းဖြစ်မှာမဟုတ်မေးလျော်ခြင်းကတော့အင်မတန်အခြေခံကျတဲ့ဘေးပေါ့ဘေးကဘေးထဲမှာအကြီးဆုံးဘေးပေါ့
Makombu, aku dudia mana nyaruti. Pemada milio jema cikane ini. Hola, milio lah lo jauh siapa ni, no? Aduh milio jenye, aje nasa itu nyemiro. Milio jenya itu yang jijer de bebe itu tibiro. Apa mada sura, mami milio jemu jalo. Pihkinya lo nari ya milio. No, apa mada sura, mami milio jenya balik. Pihkinya. Apa mada suraga, kudo alu ye cingan po. Oh, ujenu. คุยวิศวะเบียร์จีกันเราเล่าที่เดียวนั่นเองเสียพี่ก็ต้องมองว่าอันนี้ชั่วดูสิ่งบริบทที่อะไรต้องเรียนในคนละบ้านยามนี้พี่ก็ต้องมองสุราเรื่องที่เจ้าหน้าบอกเนาะแล้วอันนี้ชั่วอะไรมาเลยดูบริบทที่อะไรต้องเรียนในคนละบ้านบริบทที่อะไรต้องเรียนในคนละบ้านสุราก็ตรีวิชาลีวะตัมบะเบรนลีวะอิจิวะลีวะภูงาวะอินรีงาวะภูเจนคนละบ้านแบ่งเสียบ้าน
Elago, Bodhidakya, those in your Konapa. No, many a thing at Pambo, no? Bodhi, so then many a thing at Pam, Bodhidakya. Every Bodhidakya, they are those at Konapa, and it's so much to see, making Shibaya, not making Shibadi, you know? Every making Shibaba will tap you, and it's so much to see. ဒီကသမာဓိပညာဆိုတဲ့သိခာသမာယမေးတယ်အဲ့ဒီသိခာသမာဓိကိုအနှစ်ချုပ်မယ်ဆိုရင်တော့အပ္ပမာဒဆိုတဲ့မမိမလျော့မပေါ်မဆဆိုတဲ့တတိတရားတစ်ခုရမယ်တဲ့အပ္ပမာဒအဲ့လောက်ကြီးကျယ်တာဒါကြောင့်မြတ်စွာဘုရားကအပ္ပမာဒဆိုတဲ့မမိမလျော့ခြင်းဆိုတဲ့တရားဒီကုန်းတော်ဝါရဲ့ခြေရာထဲမှာဆင်းခြေရာဒီအခြေဆုံးပဲတဲ့ဘယ်ကုန်းတော်ဝါရဲ့ခြေရာကိုမစုဆင်းခြေရာလေးကိုထည့်လိုက်ရင်အကျ
ကျုံးဝင်တော့တာရှိသေးတယ်အပမာဒတရားဒီတရားကတရားတွေမှာအမြဲဆုံးတရားပေါ့ဟုတ်ရလားအေးဒါကြောင့်မေတ္တာပေါင်းတော်တော်တို့အပမာဒဆိုတဲ့မမိမနဲ့ရောမပေါ်မဆတတိတရားဒီဘေးကင်းရဲ့အကြောင်းဟုတ်ရလားဒါကြောင့်မြတ်စွာဘုရားကဒီအပမာဒတရားအမြဲတမ်းဖြစ်နေစီဟုအင်္ဂါရှင်ပါနဲ့ပြည့်စုံတဲ့အရိယာမေညာကိုပွားများကြရတယ်မဂ္ဂင်ရှင်ပါဟုပွားများကြရမေလို့တိုင်တွန်းထားတာအဲ့တော့ဦးဇင်းတို့ ဘဝရဲ့တန်ဖိုးတာသနာရဲ့တန်ဖိုးကိုသိမြင်နားလည်ပြီးတော့တမာဒရဲ့အဖြစ်ကိုပို့ပြီးတော့မြင်အောင်ကြိုးစားရမယ်အပမာဒရဲ့တန်ဖိုးကိုပို့ပြီးတော့မြင်အောင်ကြိုးစားရမယ်တင်ရမှာကိုရရှိထားတဲ့ဘဝကိုတွေ့ကြုံနေရတဲ့သာသနာတွေတာမန်ဘဝသာသနာတာသာမန်သာသနာမဟုတ်ဘူးဒါကြောင့်ဒီလိုအခြေအနေကောင်းတဲ့တွေ့နေတဲ့အချိန်မှာငါဒီမင်းလျော်ချင်းကမသိဘူးလို့ကိုကိုကိုနှိုးဆော်ရမယ်ဟုတ်ရလားတကယ
ဒီနေ့ကျွန်တော်တို့ရဲ့အချင်းနဲ့ရှင်သန်ခွင့်ရတယ်ခုရှင်သန်ခွင့်ရပြီတဲ့အချင်းလေးကနည်းနည်းတော့တော့တန်ဖိုးရှိရမှာဟုတ်ဟုတ်လားဒီအဲ့လိုအသိဉာဏ်ရှိတဲ့လူသားတယောက်ချင်းနဲ့ရှင်သန်တဲ့နေရာမှာလည်းလူမယွယွလူမဟုတ်ဦးဇင်းကတော့အဲ့လိုတောင်ပြောခြင်းလားသိလားလူမယွယွလူမဟုတ်ကိုမြင့်မြတ်ခြင်းနဲ့ဆိုရင်စိတ်တော်မြင့်မြတ်နိုင်ခွင့်ရှိတယ် မြင့်မြတ်တဲ့ဤနာမျိုးလည်းအပြည့်အစုံကြီးဝါဝါကောင်းကောင်းမွန်မွန်ရနိုင်ခွင့်ရှိတယ်မြတ်စွာဘုရားရဲ့တာနာတော်ထဲမှာရှိရတဲ့လူဟုတ်ရဲ့လားဒါကြောင့်အဲ့ဒီဘဝအဲ့ဒီတာနာဒီဘဝနဲ့တာနာနှစ်ခုရဲ့တန်ဖိုးကိုနားလည်ပြီးတော့ဒီလောက်ကောင်းနေတဲ့အခြေအနေတွေကိုမိမိရော့ရော့ကုန်ခန်းသွားစေတဲ့လားဆိုတာကိုစဉ်းစားရမယ်ဟုတ်ရဲ့လားအဲ့လိုစဉ်းစားပြီးတော့ ဒီအခွင့်အရေးဒီတန်ဖိုးရှိတဲ့အခြေအနေကိုမာတိတိမိမိအသုံးချမယ်ဆိုပြီးတော့အပ္ပမာဒတရားကိုဖြစ်အောင်ကြိုးစားရမယ်ဟုတ်ရဲ့လားအေးဒါကြောင့်မြတ်စွာဘုရားကအပ္ပမာဒတရားဒီအင်မတန်တန်ဖိုးကြီးတဲ့တရားဟုတ်ဦးဇင်းတို့ကောသမေကြီးကမြတ်စွာဘုရားကိုမေးတာလေးကိုလည်းအမှတ်ရတယ်ရှင်ဘုရားတဲ့တရားတစ်မျိုးတည်းနဲ့အခုလည်းပဲအကျိုးရှိမယ်နောင်လည်းပဲအကျိုးရှိနိုင်မယ်တခုပြီးတော့တရားဆိုတာရှိသ
ကိုယ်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 
ตะหลาละเมตตาอัศเมเนอัปปมาณะบ่เนาะอเมนะตติเนโหอศีเตยาโหติอ๋องจูซาเนล่ะอภิมาเตยาโหอภิมาเนติอ๋องจูซาเนล่ะคันธาเยตะโบโลกะเยตะโบบวชเยตะโบอมานะติอ๋องจูซาเนล่ะตะหลาบ่อัปปมาณะมะมีมะเนยอมะโกมะสะตติเตยาบ่เนาะเอ้ยอัปปมาณะเตยานี่ตันโหสิน้องโลเนาะลูไม้ดีก็တော့เอ้ยอัปปมาณะเตยาโห တန်ဝရှိမှာမသိဘူး။ဟာပညာရှိတဲ့ပုဂ္ဂိုလ်တွေကတော့အပ္ပမာဒတရားကိုတန်ဝရှိမှာသိလို့အေဝဒံမြင့်မြတ်တဲ့ယန္တနာတစ်ခုကိုစောင့်ရှောက်တယ်လို့စောင့်ရှောက်ကြတယ်လို့ဒါဥစ္စာတော်ဓမ္မဝါဒပါဠိတော်မှာလည်းမြတ်စွာဘုရားဟောတာရှိပါတယ်။နောက်မိုက်တဲ့လူတွေကတော့မိဖို့ပဲကြိုးစားနေကြတာလေ။နော်ပညာရှိတဲ့ပုဂ္ဂိုလ်တွေကမမိဖို့ကြိုးစားပြီးတော့မမိရင်ကိုအဖို့ထိုက်တန်တဲ့ယန္တနာပစ္စ
ရှိတယ်။ဟုတ်ကဲ့တော့ဓမ္မဝရပါဠိဆိုတာက
ကာထာလေးကြီးရှိစုကြီးထားတာကာထာပေါင်း၄၀၀ကျော်လို့ရှိတယ်เนาะအဲ့ဒီကာထာလေးရကျော်မာနေပဲဦးဇင်းတို့သူများသူများလေးတွေကိုဝက်ခဖို့လေဝက်ဆိုတာအစုအဝေးပေါ့ဝက်ခဆိုတာအစုအဝေးပေါ့အဲ့ဒီအစုအဝေးလေးတွေစုပြီးတော့မှတ်တမ်းနေထားတာအဲ့ဒါအစုအဝေးနှစ်ဆင်းနဲ့၆ခုရှိတယ်ဓမ္မရပါဠိတော်မှာအဲ့ဒါဦးဇင်းတို့အစုံအစုံတရားတွေကိုစုထားတာကိုဇင်းမကောက်ဝက်ပေါ့เนาะအစုံအစုံဟုတ်လားဆိ
ဒီကိစ္စကလေးဟောတာကိုဆရာမကဝတ်ပေါ့စိတ်ကြီးအကြောင်းကြီးဟောတာကကျတော့စိတ္တဝတ်ပေါ့နော်လူမိုက်ကြီးအကြောင်းဟောတာကကျတော့ဘာလာဝတ်ပေါ့ပညာရှိကြီးအကြောင်းဟောတာကပဏိတဝတ်ပေါ့အဲ့လိုပဲအရဟံတဝတ်တို့ဘိက္ခုဝတ်ဇေမနဝတ်ပိယဝတ်အဲ့ဒီမှာလည်းတော်တော်ကောင်းတယ်တမန်ပါလားနော်ဒါကလည်းကရှားဖွေးပြီးတော့လိဒါစီရင်လို့ပြောနေတာဟုတ်လားအဲ့ဒီတမန်ပါလားကအပ္ပမဟာဝတ်ရှင်နာပါလ
ဒီလိုမျိုးဆိုပြဟောတာပါဟုတ်ရဲ့လားအဲ့ဒီမှာမျိုးဆိုပြကဒါမိမိတို့ရဲ့အပ္ပမာဒတရားတွေအင်္ဂလန်ကြီးကြီးတဲ့အကျိုးအာရုံတွေရှိတယ်ဆိုတာကိုဥပမာအမျိုးမျိုးပြပြီးလို့မျိုးဆိုပြဟောတယ်ဘုရားတဲ့အဲ့ဒီခန္ဓာတစ်ခုမှာဆိုရင်ဘယ်လိုဟောတာလဲဆိုတော့ဟုတ်အဲ့ဒီပြောနေတဲ့လူနဲ့နှုတ်ချနေတဲ့လူနိုင်ရှင်ထားတာနော်အဲ့ဒီလူနဲ့နှုတ်နေတဲ့လူနဲ့ဘာမှမဆိုင်
ဒီမှာတော့ဟိုအတိတော်နဲ့တိတ်ပြီးတော့မတူဘူးနောက်ခန္ဓာကိုယ်ကလိုအပ်လို့လို့မဖြစ်လို့လားအနာယူရတာအဲ့ဒီအခြေကိုမြတ်စွာဘုရားကဘဝရဲ့မြုံတဲ့အခြေကိုခေါ်ထားတာပေါ့နော်မြုံတယ်ဆိုတာကတော့ဘာမှမဆိုရှင်းနိုင်ဘူးဟုတ်လားအဲ့ဒါအဲ့ဒီလိုနေတဲ့လူနိုးချားနေတဲ့လူမြတ်စွာဘုရားဥပမာပေးတာနော် ဒါဆိုပြဥမာပေးတာနော်ကျွန်တော်ပြီးတော့အိမ်တန်းပိန်းပြီးနေတဲ့အာမရှိတဲ့မြင်းပဲပြီးတော့မိုးပေါ်မှာပြန်နိုင်တော့နေပါညာဆောင်အောင်ကြီးနိုင်တဲ့တိန်တော်မြင်းပေါ့နော်အဲ့ဒီလိုနေတဲ့လူကိုလူချားနေတဲ့လူဒီတာတော်သွားတယ်လို့တိန်တော်မြင်းဒီမြင်းပိန်ကိုခြံထားခဲ့တယ်လို့တာတော်သွားတယ်လို့နော်မမေ့လည်းရောမပေါ်မဆာတော့ပုံကိုယ်ဒီမေ့လျော့နေတဲ့တတ်တော်ဟာကိုတာရီယာမှာခြံထားခဲ့ပြီးတော့ကောင်းမြ
ဟုတ်ရလားတရားပေးတော်မှာတော်တော်မှာတော့မိခင်ကိုဘေးလို့မြင်ပြီးတော့မမိခင်ကိုဘေးခင်ရလို့မြင်ပြီးတော့မမိမရရဲ့ဘုမဆတတိတရားကိုမိမိတဏ္ဍာမှာအကြာကြီးတည်အောင်အမြဲတမ်းတည်အောင်ကြိုးစားတယ်မို့နော်ကြိုးစားတယ်နေအပမာဒရဲ့ကောင်းတွေကိုပြောမယ်ဆိုရင်ကိုယ်နိုင်ဝင်အောင်ရှိဖို့နော်ဒါကြောင့်ဒီကဘာလို့ဦးဇင်းတို့အပမာဒတရားဆိုတဲ့နေရာမှာကုသိုလ်ကောင်းမှုတွေကိုအခွင့်အကြောင်းတိုင်းပြုလာတ
아바마라가 카나야 더보고 아마다인 띠띠띠띠네요 조사래 더보 호야나 에리 아바마라가 심하면이구나 미안해 다시 한번 예수와비야가 에리 아바마라고 시는 땡비로 바위타 탱기가 메가 호야나 인가시바네 비전에 리야 메고 와미야네 호야나 အဲ့တော့ဦးဇင်းတို့ကခုနကတည်းကစကားလေးကိုပြန်ခေါက်ရှင်းတာဘဝရဲ့တန်ဖို့ဘာသာတရားရဲ့တန်ဖို့ဟုတ်လားဘဝဆိုတာကလည်းပဲအိမတန်တန်ဖို့ရှိတယ်ရှင်းတော့ကအိမတန်ကြီးလို့လူဝဟုတ်ကြတာလေဇာတာလည်းနောက်မှာလည်းပဲဟောသူ့အတွက်ဘာအရင်းကြီးမှမဆိုင်ဆုံးပဲနဲ့အလဟဒကြီးရှင်းတန်းနေတာတော့မဟုတ်နော်အဲ့တော့ဘုရားဟောတာရှိတယ်ကိစ္စမလို့တာပတိလာဘောကိစ္စမစ္စာတာဇီဝိတံလူဝရဖို့ဆိုတာအိမတ
ကိုယ်ကလည်းရှင်ဖို့အတွက်ဒီကမှာတော့ကိုရှင်တို့အမျိုးမျိုးအကြောင်းတရားတွေနဲ့ပြည့်စုံအောင်ဒါထောက်မှန်နေရတာအလကားကြီးရှင်နေတာမဟုတ်ဆိုလိုတာကအလကားကြီးရှင်နေတာမဟုတ်တဲ့လို့ပြောအလကားကြီးကိုယ်မသွားနေတဲ့မူလို့ပြောတာကိုယ်လည်းဆိုလိုတာကတော့ဘာပေါ့လားမသိဘူးဒီဘဝလေးကိုအစပြုပြီးတော့ရှားဖို့ဆိုတာလေမလွယ်ဘူးရှားတာပြည့်တဲ့နောက်ကြည်တတ်ပြီးတော့ရှင်းတတ်နေဖို့ဆိုတာလေမလွယ်ဘူး
ตัวเราเนี่ยบ่นาอยู่ผู้ตัวเราเนี่ยบ่พ้นได้เนี่ยญัสสอพยาควรท้องปอบผู้สู่ราล่ะดิอีวะเคยเนี่ยกิสาบาเด้อันดอกยุเนี่ยล่ะเอริเคยเนี่ยหมู่ยี่4บาอะคุซ้องเลยซ้องเลยเอออะเนี่ยก็บ่ว่าเยตันผู้บาเยตันผู้โหลชုံจ้วยกันบ่เนาะ
ဟုတ်လားမြတ်စွာဘုရားကထုံးမှုမလွယ်ဘူးကြပြီးတော့လက်ရှင်မှုမလွယ်ဘူးအင်မတန်ခဲရင်လေဟုတ်လားမြတ်စွာဘုရားကထုံးမှုမလွယ်ဘူးဝင်ထုံးနေတဲ့အခိုက်အတန့်မှာလည်းတော်တော်များများကိုနာဖို့ဆိုတာမလွယ်ဘူးနားလည်းရောက်ဖို့ဆိုတာမလွယ်ဘူးအဲ့ဒီမလွယ်ကူမူကြီးလင်းမျိုးအခုဘာဖြစ်နေရောဆုံးနေတယ်အဲ့ဒီဆုံးနေတဲ့တန်ဖိုးရှိမှုလေးကိုပမာဒဆိုတဲ့မိဂယောမှုနဲ့ဂျုံဒီပြင်လိုက်တ
ဒီကနေ့ကျွန်တော်တို့ကဘာလို့ဒီလိုမျိုးအပမာဒဆိုတဲ့မိမိတွေရောရှင်းပြနိုင်ရင်အပမာဒဆိုတဲ့မိမိတွေရောရှင်းပြနိုင်ရင်အင်ဗျာဘေးငင်းတဲ့အရာလို့နားလည်ရပါဟုတ်ရလားဒါကြောင့်ဦးဇင်းတို့ကတတိယကိုလူငယ်တွေနားလည်အောင်ဦးဇင်းကအသေးစိတ်ပြီးတော့မပြောနိုင်တာတော့နည်းနည်းစိတ်ထဲမှာတမျိုးဖြစ်တယ်သူကဦးဇင်းကျင်းပြတာကိုအချိန်မှအစီအစဉ်ပြီးတင်လားအင်းပမာဒအဘလိုလို့ဘီးဖြစ်တယ်ဆို
အကုဒုလေးဖြစ်မယ်ဆိုရင်အရှင်ရဲ့ဘယ်ကုဒုလေးလက်တော့တော့ရင်ချမ်းသာဒုက္ခနဲ့ဝေးရင်းနေဒါတည်းကြည့်ကြတယ်ပြေပြေရှိပါမလို့ဟုတ်ရဲ့လားအကုဒုကိုပြစ်မိခြင်းတော့ကုဒုကိုလက်လွတ်ခြင်းတော့ကြည့်ကြတယ်ပြေရှိပါမလားရှိဘူးအဲ့တော့အကုဒုလေးပြစ်မိတော့လားကုဒုလေးမလွတ်မိတော့လားဒီဘာကိုချိန်ခံရတာလို့ပမာဒကိုချိန်ခံရတာဒါကြောင့်မြတ်စွာဘုရားကပမာဒကိုဘယ်လိုရှင်းရမလဲလို့ပြောတာ
ဝိတုကြောင့်လေးနေတဲ့သာသင်ပြီးတော့အေးအေးဆေးဆေးနားလဲအောင်ရေးတဲ့ပတ်တယ်ပြောရမှာဟုတ်လားဒါပေမဲ့သုံးမျိုးသုံးတစ်ခါတည်းတိသွားတယ်ခေါင်းမာနေနေဆိုပြီးတော့ပြောလိုက်တာနော်အေးဒါကြောင့်မိသားပေါင်းတရားပေါင်းတို့နံပါတ်3ဘေးဒီမေးလျော့ခြင်းဘေးဒီဘေးကလွန်မြောက်ခြင်းလေဆိုရင်အပမာဒဆိုတာကနေရှောင်ထွက်ရတယ်ပေါ့ဟုတ်လားတရားဖြင့်ဘယ်ငင်ရှိပါဘောင်းညာချရမယ်ပေါ့ဘယ်ငင်ရှိပါ
นับแต่เบี้ยมาแล้วเนาะยินยีเจียนเบี้ยยินยีเจียนเบี้ยก็เอาวิริยะเนี่ยช่างทะยะเนี่ยตริยาเพียงจุฬาภูเนี่ยยินยีเจียนเบี้ยก็เอาจุฬายะเนี่ยแล้วตัวด้วยเนี่ยเนาะนี่เราได้เนี่ยเบี้ยมาแล้วยินคงยินเบี้ยยินคงยินเบี้ยก็ลุ่มยาวกว่าด้วยมันยินคงยาเนี่ยตรงเดียวกิจจะโยนเลยเนี่ยเขาบอกว่าโยนเลยเขาไม่รู้เชื่อ เขาจะไปกูร้องอ่ะยินดีเนี่ยยินคงเลยกิจการนี้น่าจะใช่เลยคู่เพียงด้วยจีนนะมั้งอาชีพอะไรเขาอาชีพบ่าวหูเขาละงานในงานงานไม่ในงานที่เดียวสุดาลีกูพิจารณาเนี่ยรู้ว่าอะไรมีอาวะเลยเขาละแต่แกยินเนี่ยเราเนี่ยอะไรดีเนี่ยเราชิมาปุ่นดิเขาละแต่ที่มีอาวะเช่นเราคู่ที่กูจะรู้เช่นเราเนี่ยอะไรกันมีอาวะเลยนะเอ๊ะแต่ยังยินคงยินอ่ะดีที่เบี้ยเราเช่นเนี่ยมันยังคงเนี่ย แต่เมื่อกาลที่เราเข้าใจยี่ห้อโกเซียเมย์ยี่ห้อต้นสกังเซียเมย์เข้าใจนะนี่เราได้ยินอะไรกันมาดูมีเรื่องเช่นเป็นมีเรื่องเช่นเป็นการดูเช่นเช่นอัปมาดามีเรื่องเช่นโอจูดายาเมย์แม้กิสมาบุความเมียเมย์เข้าใจนะแต่ยังไม่ทราบเพียงว่าแต่บัดนี้ยี่ห้อเช่นเป็นแต่บัดนี้ยี่ห้อเช่นเป็นแต่บัดนี้มีเรื่องเช่นเป็นที่กล่าวมาดูเช่นเรื่องว่ามา เอเมนเลยด้วยใจเลยไปดูมีกุลเช่นเลยเข้าใจที่ไปดูมีเนี่ยเนาะใจเลยไปเรียกคนลงมาเลยอยากเห็นเลยกูยินดีที่คนเราดูว่าเราไปดูเช่นอะไรเข้าใจละเอ๊ะใจเลยไปดีกว่ามีมีคนเราว่าอะไรเนาะแต่จะเอาชีวิตใจเลยไปที่ตรงที่ไปตรงมีมาเลยไปดูเช่นเราแบบเดียวกันไปเรียกที่ตรงเชื่อว่ามาได้ไปดีที่ตรงเชื่อเป็นเข้าใจละก็มาได้ไปพี่เห็นเนาะ ยินยีเจริญเชิญอะไรไหมยินคงยินเลยเชิญอะไรไหมเขาเห็นละถ้าอย่างนี้ตลอดเวลาเราดีอัปมาดาสุเรศมีไม่ได้เอาเชียนอัปมาดาเดียร์เชียนไม่ได้เอาเชียนเบี้ยอะไรดูเอาชาวเนี่ยเรื่องกูบุรีชิดาวาจีลูกเจริญสนามจูบีโอยินดาบูบีโอสงสัยยังเนาะพอวารุตาวาเมงลาเรคารุตาวาเทวดาตาวาบูดาดูวาวีนาตราดูขีบอนดูดี พอารุตวะเมลาระกาตุตวะเทวดาตวะดังอนุวาวินาตราดุขีโมดุติพอารุตวะเมลาระกาตุตวะเทวดาตวะดังอนุวาวินาตราดุขีโมดุติเทวะเดียร์นาบิดาบอดรองดุจาระอารุโนตตะวานันตะลุอา
Tawa mingala loki loko dhala kongso dhamya mingala wawa di bawa du kongso amra dhivshe dhambu jawa sigari. Tawa divada mimiru kala kuma samjan nija kundanda. Mimiru ima samjan nija kundanda. Mimiru tada mimiru kuma samjan nija kundanda. Namyana kongna ponduka lebe. Rekadu kongso amra dhivshe dhambu jawa sigari. Tawa ura duwa wina. Kena walu nesu maka puna no muja nesu jodoh dawa biasa kuno mjendu yere kuti zo adu bo todu yala kau. Tawa dawa duwa wina. Beli dan puni dan nikmat diri usua dosi dan to dia do mjendu yere kuti zo adu bo todu yala kau. Tawa dawa duwa wina. Bagi tali yang berada dia usua dosi atau dia nangai simpen dunia dewa. Tila unwa di kumpinya kuno tempi dunia muja dan puni tangga. เสียงของเสียงเรียกบ่ดูอย่างกูดีโซอันดูบ่ดูดูจะละกองแต่อันนี้ย้อนยาวไปข้าวใส่เชียงชีได้เชียงชีได้ทุกขีโกสิเดียจะมาชดได้เชียงชีได้กูดีพออันดูของสวามาดูชิดดองอย่าว่าสิเดียดี